တော့ practice 10.3 လေးရှိရယ် practice 10.3 လေးကိုဆက်မလို့စဉ်းစားကြည့်အောင်သူကစန်နီဆိုတဲ့ဗိုရိတ်ဆိုလေးကိုပေးထားတယ်ပြီးတဲ့အခါမှာသူကတခါတည်းပြောထားတဲ့ use deep breath theorem နဲ့ပဲရှင်းပါတဲ့အဲ့တော့ find the value at t0 အချိန်ဒီမှာရှိတဲ့ il vl ir rs ဆိုပြီးတော့ရှာခိုင်းတယ်အဲ့တော့ဆက်မလို့ဒါကိုလည်းအရှိကစန်နီဆိုတဲ့ statistic response မှာရှာထားတဲ့ iot လေးနဲ့ရှာမယ်အဲ့လိုရှာမယ်ဆိုဒီ circuit ဟာဘာဖြစ်ရမလဲ RCD circuit ဖြစ်သွားပြီဆိုမှခုနက IOD equation နဲ့ထည့်ပြီးတော့စဉ်းစားပြီးတော့တွက်လို့ရမှာဖြစ်တယ်ဒါတော့ဒီ circuit ကိုကျွန်တော်တို့ RCD circuit ဖြစ်အောင်ရှင်းမယ် Thevenin theory ညအဲ့တော့ Thevenin theory ကရှင်းမယ်ဖြစ်တဲ့အတွက်ကြောင့်မို့လို့ရှာခြင်းနဲ့လိုခြင်းနဲ့ I လေးကိုကြည့်ရအောင်လိုခြင်းနဲ့ I က IL IL ဆိုတော့ဒီ inductor မှာစီးတာလေးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနေရာလေးကိုဖြုတ်မယ်ဖြုတ်ပြီးတော့သူ့ကို VOC ဆိုပြီးတော့ကျွန်တော်တို့ကရှာရမှာပေါ့ဒါကြောင့်မို့လို့ဒီနေရာအဲ့မှာ100 mHg ကိုဖြုတ်လိုက်မယ်အဲ့ဒီနေရာလေးက VOC ဖြစ်သွားမယ် VOC open circuit voltage ကိုရှာတဲ့အခါမှာဒီ circuit ရ VOC လေးဟာ3 kilo ohm မှာရှိနေတဲ့ voltage ပုံစံလေးဖြစ်နေတယ်အဲ့ဒီမှာကျွန်တော် voltage divider method နဲ့ရှာမယ်အဲ့တော့ဒီမှာ voltage source နဲ့ voltage source ကလည်းမြှောက်မယ်ပြီးလို့ရှိရင်ဟိုဒီမှာပိုင်းခြေမှာသူ့မှာပေါင်းတဲ့ resistor နှစ်ခုကိုပေါင်းပြီးတော့ဒီ VOC က3 kilo ohm မှာဖြစ်တဲ့ loading နဲ့အဲ့ဒီနေရာကရှိတဲ့ resistor လေးကိုအပေါ်မှာထားလိုက်ပြီးတော့ VOC လေးကိုရှာလို့ရသွားမယ်VOC ရှာပြီးပြီဆိုလို့ရှိရင် RDA ရှာမယ် RDA ရှာမယ်ဆိုရင်ဒီ circuit မှာ voltage source ဖြစ်နေတော့ကြာအဲ့ voltage source ကို short လုပ်ပါမယ် short လုပ်ပြီးတဲ့အခါမှာဆီမတို့ဒီဘက်မှာ open လုပ်ထားတဲ့နေရာနဲ့ RDA ကိုရှာမယ်ဒီ circuit ကိုကြည့်ခြင်းအဖြစ်ဟောဒီ 1K လေးနဲ့ 3K လေးဟာ parallel ဖြစ်နေပါတယ်ဒါကြောင့်မလို့ဆီမတို့က RDA ကို parallel အနေထားနဲ့ဆီမတို့ကရှာလိုက်တယ် RDA တန်ဖိုးလေးရသွားတယ်အဲ့တော့ VOC ရဲ့ RDA ကိုရှာပြီးသွားပြီအဲ့တော့ Thevenin equivalent circuit ကိုပြန်ပြီးတော့တည်ဆောက်မယ်အဲ့တော့ VOC ရဲ့ RDH ကို CD ဆက်လိုက်မယ်ပြီးတဲ့အခါမှာသူ့ကိုဖြုတ်ထားတဲ့ခုနက inductor ရဲ့ element လေးကိုပြန်ပြီးတော့ CD ဆက်လိုက်မယ်ဒါဆိုလို့ရှိရင်ဟောဒီမှာဒီ Thevenin equivalent circuit လည်းရသွားပြီဒီ circuit ကိုကြည့်ချင်းအပြည့်ဗာတွေ့မလဲဆိုရှင်ကျွန်တော်တို့ဒီမှာ RL CD circuit ကလေးကိုတွေ့ပါပြီเนาะဒါကြောင့်မလို့ရှေ့မှာ IOD နဲ့ကျွန်တော်တို့တခါတည်းထည့်ပြီးတော့ရှာလို့ရသွားမယ်အဲ့တော့ဒီမှာရှာမယ်ဆိုလို့ရှိရင် VN တီးရမယ်ဟုတ်ပြီနော် Omega တီးရမယ် LR တီးရမယ်အဲ့တော့ R ကဒီမှာရှာထားတယ်ဒီမှာ RSE စက်ကရထားတယ် RDH ကရှာထားတယ်950ထည့်မယ် L ကကြတော့ဒီမှာ100 mHg ထည့်မယ်ဟောတော့ Omega နဲ့ VN နဲ့ကဘယ်ရရမလဲဒီမှာ VOC VOC ကဒါစနေဆိုဘိုရေးဆို VN cos Omega T VOC ရထားတာ30 cos 8000 T ဆိုတော့ VN က30ဖြစ်ပြီးတော့ Omega က8000ထည့်မယ်အဲ့ဒီမှာဆက်မလို့အစားသွင်းလိုက်မယ်ဆိုရင် IOဒီတန်ဖိုးလေးကိုရသွားမယ်အဲ့တော့သူကလိုချင်တာက T0 အချိန်ဒီမှာလို့ပြောတယ်ဒါကြောင့်မို့လို့ဒီ equation မှာရှိဒီမှာရနေတဲ့ T နေရာလေးမှာဒီမှာ T0 လေးထည့်လိုက်ပြီးတော့ကျွန်တော်တို့ T0 အချိန်နေဆိုပြီးတော့ IL ကို T0 အချိန်နေမှာရှာလိုက်ပါမယ်ထပ်ပြီးတော့သူပါရှာခိုင်းသေးလဲဆိုလို့ရှိရင် inductor ရဲ့ voltage VL ကိုရှာခိုင်းပါတယ်ဒီကောင်ရဲ့ VL ကိုရှာခိုင်းတယ်ဒါကြောင့်မို့လို့ inductor ရဲ့ V လိုချင်တယ်ဆိုလို့ရှိရင် V is equal to LdI - dt ဆိုပြီးတော့ရှာရမှာဖြစ်ပါတယ်အဲ့တော့ဒီမှာရှိနေတဲ့ i ဆိုတာက inductor မှာရှိနေတဲ့ i ဖြစ်တဲ့ကြောင့်မလို့ဒီကောင်လေးဟာ IL or T တန်ဖိုးလေးဒီတန်ဖိုးလေးကိုအစားသွင်းပါမယ်။စားသွင်းပြီးတဲ့အခါမှာဒီကောင်ကနေပြီးတော့ d/dt ဆိုပြီး differentiate လုပ်ပြီးတော့ကျွန်တော်တို့က calculate လုပ်မယ်။ပြီးတဲ့အခါမှာ t0 ဆိုတဲ့အနေထားကြောင့်မလို့ဒီမှာ t နေရာဒီမှာ0ထည့်ပြီးတော့ calculate လုပ်လို့ရှိရင်သူ့လိုအချင်းနဲ့ inductor ရဲ့ VL time 0အချိန်တွေကိုရသွားမယ်။နောက်ထပ်ထပ်ပြီးတော့သူကဘာရှာခိုင်းလဲဆိုလို့ရှိရင်ဟောဒီမှာ IR လေးကိုရှာခိုင်းပါတယ်။IR လေးကိုရှာခိုင်းတဲ့အခါမှာ IC equal to V/R ဖြစ်ပါတယ်အဲ့တော့ဒီ resistor လေးရဲ့ voltage က inductor နဲ့ resistor ဟာ parallel ဖြစ်နေတဲ့ကြောင့်မလို့ voltage က2ပါတယ်ဒါကြောင့်မို့လို့ resistor ရဲ့ I ကိုရှာတဲ့အခါမှာ V/R အဲ့ဒီ V လေးဟာ inductor ရဲ့ V လေးကိုထည့်ထားပါတယ်ဒီမှာတခါတည်းပဲကျွန်တော်တို့ကဒီ V လေးကိုအဲကျွန်တော်တို့ကဒီမှာရှာထားပြီးသားရှိတယ်အဲ့ဒီမှာ T0 အချိန်ဒီမှာရှာထားတာဖြစ်တဲ့ကောင်လေးကိုအစားသွင်းလိုက်မယ်ဒီမှာเนาะအဲ့ဒါဆိုလို့ရှိရင် IR ဟာ T0 အချိန်လေးကတန်ဖိုးလေးကိုရှာသွားပါလိမ့်မယ်နောက်ထပ်ဘာရှာခိုင်းလဲဆိုရှင် IS ကိုရှာခိုင်းပါတယ်ဒီမှာကြည့်လိုက်ရအောင် IS က IR + IL ဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာမတို့ဒီမှာ IS က IR + IL အဲ့တော့ IR တန်ဖိုးလေးကို0အချိန်လေးမှာရှာတာလေးကိုစားသွင်းမယ်ပြီးလို့ရှိရင်ဆရာမတို့ IL လေးကိုလည်းဒီလိုအမှာဒီ0အချိန်လေးမှာရထားတဲ့ဟာလေးကိုစားသွင်းလိုက်မယ်အဲ့ဒီခါမှာ T0 အချိန်လေးမှာရှိတဲ့ IS တန်ဖိုးလေးကိုရှာသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ 10.2 အတွက်ဒီမှာပုံစံအတွက်လေးနှစ်ခုရှိရပါတော့အဲ10ရဲ့အတွက်ရဲ့ဒါလေးကရှေ့ရပုံစံတွေနဲ့အတူတူပါပဲတွက်ကြည့်စေချင်ပါတယ်